တကားပြောအဲ့ကောင်လေးလည်းမပြီး ဟာလာသူလည်းမပြီးဘူးလား အဲ့ကောင်တဝဲဟုတ်တယ်ဘိတ်သူမလားနေနင်ကဘိတ်ကနော်အေးငါနောက်ဆုံးကအေးတနေ့တိုင်းဘိတ်ရဟုတ်ပဲနောက်ဆုံးကမြို့ ဩဒါကိုမျိုး နင်ဘိတ်လို့ပြောတယ် ပြောနေတာပေါ့ တကယ်ပြောတယ်အဘိတ်တန်ကြငါသဘောကြငါလည်းတဝဲပဲငါဝက်သား ဝဲသား စကားဝဲရသူလည်းဝဲ ပြောချင်နင်တကယ်ပြောတယ် ပြောတတ်တယ် ပြောတတ်ရင်ဟိုတို့ရန်ကုန်မှာကျတော့တို့လို့ပြောရလေနင်တို့ဘိတ်မှာကျတော့တို့ဘယ်လိုပြောလဲ ကိုနန်းစားတော့ရင်နုနဲ့ပြောတယ် ဘယ်နားမှာလဲဘယ်နားမှာပြောတာဘိတ်မှာပြောတာလားတဝဲမှာပြောတာလား အဲ့ဒီနိုးဆိုင်ဟမ် ဟဲ့ဘိတ်မှာပြောတာလားတို့ဘိတ်မှာပြောတာတို့ နိုး တို့ဈေးသွားမယ်တို့ဈေးသွားမယ် နုစေးတော့ ဟောတို့ဈေးသွားတို့နှုတ်တစ်လုံးလောက်ဝယ်ခဲ့စမ်းနွားနှုတ်တစ်လုံးလောက်အားမရှိဘူးတောက်ရှင်နေ ဒီရွယ်ဒီနိုးမပြတ်သေးဘူးလား ငါမိမသာမေးကြည့်ပါတော့ကွာနွားနှုတ်ဟဲ့လုံးထက်တယ်လုံးထက် အလုံးထဖြတ်ကွာ တကယ်ပြောတတ်လား ပြောတတ်တယ် ဒါဆိုရင်ကြီးကန်း ကြီးကန်းကိုဘိန်းလို့ဆိုရင်တော့ကြီးကန်းပဲဒဝဲလို့ဆိုရင်ကီကန်း ကြီးကန်းလေးကွာဟုတ် လီကွာ ဓားရှာတာလားဟလား အခု ဓားရှာလိုက်လို့ခွာဖြစ်သွား ဒီလိုပြစ်တဲ့ဟာကိုလီကွာလို့ပြောတာ ဒီလိုပြစ်တာသူတို့လိုဝဲတယ်လေလီကွာ လီကွာဝဲ အခွာကြီးနဲ့ပေါ့ လီကွာလေးဆိုရ ဟဲ့ကပေါက်စားမှာလေးကွာကြီးကန်းဟုတ် ကီကန်း လေးကွာဟုတ်ကြီးကန်းကိုလေးကွာနဲ့ပြည့် ကီကန်းကိုလီကွာပြစ် ကြီးကန်း နှလုံးမရှိတာ ကြီးကန်းကိုလေးကွာနဲ့ပြည့်တို့ နို့ တရားတွေပါလူလျှောက်တဲ့တရားတွေပါလေ တရားရေးပါကြဒဝဲလို့ခါလို့ခေါ်ရ ခါကျွဲအကောင်မဲမဲနဲ့ ကျွဲကြောင့်ကွဲ ကွဲတို့ နို့ ဒါဆိုရင်တရားပေါ်မှာတို့ရှိတယ်တရားအောက်မှာကျွဲနေတယ်ပြောစမ်း တရားပေါ်မှာဒူရှိရဲဆိုတာခါပေါ်မှာနူရှိရဲ ဘယ်နှလုံးရှိလဲနွားတို့ဘယ်နှလုံးရှိလဲ တပြေးပြေးနဲ့တော့တခါလဲပြောထားမယ်နော်ဒိုးချနောင်နာရောက်လာနော် တို့ဟုတ်လားတို့ဟိုပြီအဲ့ဒါတရားပေါ်မှာတို့ရှိတယ်တရားပေါ်မှာတို့ရှိတယ်ပြော ခါပေါ်မှာနူရှိရဲ တရားအောက်မှာကျွဲနေတယ် ခါအောင်မှာကွဲနေရဲ စိုက်ကယ်စီးတော့ဖြစ်တာ တသိန်းမောက်တော့ဟာဒီတို့ ခါအောင်မှာကွဲ စကား ဟေးခါအောင်မှာ ခါအောင်မှာကွဲနေရဲ ခါအောင်မှာတရားမှာ နူရှိရဲ ခဏ ခါပေါ်မှာနူရှိရဲ ခါပေါ်မှာတို့ရှိရဲ့ခါအောင်မှာ ခါမှာကွဲနေရဲ စပိန်နေပါလေကြတော့ စပန် မရိုင်းလာမရိုင်းလာ မရိုင်းပါကွာကျွန်တော်ကြိုက်တာကွာ သူတို့ဘာသာရကွာဇပင်စပါ ဒဝဲလို့ အဲ့ဒါလေးနဲ့ကျွန်တော်ပရီးလေးနဲ့လဲပါလား ညတ်တာတွေပါလေကြတော့ ကိုင်ရဲ စပင်ကို ကဲ စပန် ညတ်တာကို ကိုင်ရဲ စပင်ညတ်တယ် စပန်ကိုင်ရဲ ဟာဒီကောင်နေအဲ့ကောင်နေ အခုရင်ကျွန်တော်ကရွေးလိုက်လာပြီမရတော့ဘူး ဘာလဲဒဝဲလို့ပြောနေရလေ ခတ်ထမနိုရှိခါအောင်မှာကွက်ရှိခတ်ထမနိုရှိခါအောင်မှာအမစပါကာမ